Oh, ja, ja, ja. Alle nochmal jeder. Oh, ich bier, bier, bier. Bin mir kein Name, ne? Oh, mein Name. Bin mir kein Name, ne? Gar nicht, der Karte bin ich. Mehr auch keine, ne? Die haben ja mal den Kanye noch mal. Ich habe mir die Leute, die haben mir meine Mütter, ne? So sein. Ne, mir blöd, ne? เนี่ยอะไรนึกไม่รู้ก็เลยเมซิโมตัวอ่ะอ้าวไม่เว้ยเมซิโมตัวอ่ะนั่นแหละนั่นแหละนี่สอดจ้ะยูมีทูเออเมียวยังว่าอะไรเนี่ยล่ะเนี่ยเอเมซิตัวตานาตีเนี่ยงายังกูไม่รู้เลยก็มาคุยแต่งานเนี่ยเมียโจนายอู้เนี่ยตัวสั่นแล้วเนี่ยเอ้เอ้กาวลีลีลาเมกาวลีลีลาเมเปล่ายูรู้อินเดียวันซะล่ะฮะนายเอากะ อ๋อเราเมียวกลามาเมียวกลามาตะลงนะลงตรงลงไส้มายอมน่ะนะตัวเมียเสียลงนี่โอ้จี้เจไก่นี่แหละมาอีเมียนโนဖြစ်ပါတယ်မြောက်ကလာဈေးထဲမှာเนาะမယံလာဖဲလုံးလုံးအလုံးပေါင်းများစွာတောက်လျှောက်ไก่นี่แหละဒီမှာလာဖဲဝင်မင်္ဂလာပါရှင်မအင်းကြီးစိမ့်လေးနဲ့လို့အေးအေးလေးကလည်းအစိမ်းအောင်လေးလို့ပြောတာဟုတ်သူ့အေးအစိမ်းမှာလာပေးလွယ်သွားတယ်ဒီမှာရှင်းပြီမနော်မင်္ဂလာပါမင်္ဂလာပါရှင်ပေးထောက်လိုက်ပြီလားမထ
ရှင်တစီစိုးရင်မင်္ဂလာပါရှင်ကျွန်တော်ဒီနေ့ရောင်မမဲ့အထယ်လေးတည်းအားလေ12000 13000ဝန်းကျင်ရနေပြီးတော့မှဟိုအထိပါလဲ19000ဝန်းကျင်အထိပဲရှိရဲ့ဒါဝင်လေးတွေရောင်းပြီးတော့မှဖြစ်ပါတယ်ယူပါဟဲ့တော့ငါမကဘလို့ထိုင်နေလဲငါနေ့ကြီးစိတ်စင်းရလိုက်တာအဲငါထက်ချင်နေဆိုလာပြလိုက်တော့နည်းနည်းလေးတော့အဆင်ပြေရဲ့ရုပ်လေးတော့ထွက်သွားသလိုလိုရှိပေမဲ့လဲအဲ့လေးရောမြောင်းလာတဲ့မိုက်တယ်ငယ်ငယ်ကောက်ပိုင်ရှင်လေးဒီနေ့အထယ်လေးရောက်တယ်ရမ်းလှတယ်ဂျင်းနဲ့ချက်တယ်ကျေးဇူးတင်ပါတယ်ကိုကျော်အိတ်ကြီးရဲ့ကိုကျော်ပဲဆင်ထားပြီရဆိုကိုကျော်အိတ်ကြီးတက်မကိုင်းမနဲ့ဦးနေုံကနည်းနည်းလေးလူဆောင်လာအောင်ပဲဘလို့ဖြစ်တာလဲဒီစင်ကိုဘယ်တာဖူးယူမီထွန်းသူတို့ညောင်းနာမကျင်တဲ့ငါအကုန်လုံးဒီနေ့တခါတည်းမမေ့ပါမလားမသိဘူးမမေ့ဘူးသုရတနာဖြူသုနန္ဒာဖြူတသားနဲ့မပြောဘူးလေတုတခတ်တုတဟန်ဟာကဲငါငိုချင်တာပြီမျိုးလေမျိုးလေကောင်တက်တက်မှမွေးတယ်ငါကြော်နိုင်ဘူးအလုံးမင်္ဂလာပါပြပြရင်းနီးလာခါတော့နမေခုမှမေးရတာပေါ့နော်တို့ရဘယ်နဲ့ချိန်မှမသိတော့ဘူးအားလုံးပဲမင်္ဂလာပါရှင်ဟယ်လိုနှနေတော့မမညနှုတ်ခေါ်ထားလေးလဲအဲဟိုဟဖြစ်ပြီးမှပေါ့နော်တောင်တကုံဘုခဘလောက်လဲတဲ့3000တောင်တကုံဘုခ3000ပါတဲ့မြောက်ကလာမှလဲကိုတိုင်းလာကြည့်ပြီးဝယ်လို့ရတယ်နော်နိုဝင်ဘာနှင်းမန်းတက်လာဆိုတဲ့အကောင့်လေးတက်ပါတယ်ထယ်လေးရောက်တယ်ရဲအစဉ်ပြေချင်းနဲ့တော့ပန်းရောက်ချင်းပန်းရောက်ချင်းကျေးဇူးတင်ပါတယ်ကဲဒီနေ့ကတော့လေအဲ့လိုမျိုးအကုန်လုံးရမယ့်အင်းကြီးလေးရဲ့ပြီးတော့လူရမယ့်အင်းကြီးလေးလည်းပါတယ်ချို့အထည်ကြီးတို့လေးနည်းနည်းပဲရှိရဟာကြမန်ထဲမှာတခါတက်လာတဲ့သူတွေပေးမဲ့ဟာလေးလည်းပါတာပေါ့နော်လောက်ကြီးဝါနေတာဝါကမှကျမလှတယ်ဝါလေးချင်းမဝါလေးချင်းမမဖတ်ထားမယ်ကျေးဇူးပါရှင့်အာပေးပါဗျာအာပေးပါဗျာဒီကြီးလေးကြိုက်တာဒီကြီးလေးရောင်းပေးမယ်ဒီကြီးလေးရောင်းပေးမယ်ရှင်လိုချင်မိရောင်းပေးမယ်ဒီကြီးလေးဆိုဈေးကဘယ်လောက်ပဲရှိရလဲ15000တောင်း9500ပဲရှိရဈေးကပြေဖြိုးကအဖက်ပြုတ်ပြပါတယ်အဖက်ကဘလို့သူပြုတ်မှာတော့ဖြက်အဖက်ဖြုတ်ပြပါလို့ပြောဟုတ်လေအဲ့ဒါအဖက်ပြုတ်ပြပါဆိုဘလို့သူပြုတ်မှာလဲဟုတ်လားဖြုတ်ရင်လည်းဖြုတ်ဘူးဘလို့အဖက်ကဖြုတ်လိုက်လို့ရှိရင်မီးလင်းအောင်နေပါဆိုတော့မှောင်သွားတယ်ဒါပေမဲ့အဖက်ဖြုတ်လိုက်လဲပဲကျမတို့ပုံမှန်ထွန်းရမြင်ရမှာလို့မထင်နဲ့အရင်မှောင်နေတဲ့ခါကျဒီမှာမှောင်နေတဲ့အတိုင်းပဲမြင်ရမှာကျမတို့ iPhone ကိုင်တယ်လေ iPhone သုံးတဲ့ခါကျ iPhone ကတကယ် natural လို့မှအဲ့လိုမျိုးဟိုအကလာအမှန်နေအရင်မထွက်ဘူးသူက live ကလှုပ်စီချင်တဲ့ခါကျကျမတို့အဖက်အော်တိုပါပီသားဖုန်းတွေလည်းကျမမသုံးပေါ့နော်အေးဟုတ်ပါပြီအော်တိုပါပီသားဖုန်းတွေလည်းကျမမသုံးဘူး COD ရလားတဲ့ COD ပါချစ်မမေ COD COD ရတဲ့မျိုးတွေရှိရယ် COD မရတဲ့မျိုးတွေရှိပါတယ်ရှင်အဲအဲ့ကပါပြန်ပြီတဲ့အမရဟာလေတို့ရွေးပေးထားတာအော်မဟုတ်ဘူးမမစုငယ်ကျွန်တော်ရွေးပေးထားတာတို့တယ်ဘာသူမှမသိဘူးနဲ့ဇီရောတဲ့ကတင်ရောမိုက်တယ်တဲ့မြတ်သစ္စာခိုင်ကျေးဇူးတင်ပါတယ်ရှင်တွင်မျိုးမမစုပဲလိုချင်တာတဲ့အေးပြီးတော့အိမ်လာခဲ့မယ်ပေါင်းနေရတော်တဲ့ကောင်ဝင်လေးတွေရှိပါလားပေါင်းနေရတော်တဲ့ကောင်ဝင်လေးအခုထုတ်ပေးဖို့ပြောထားပါတယ်လောလောဆယ်တော့မရှိသေးဘူးတို့တွေကကိုပိုင်ဆက်ရုံဆိုတဲ့ခါကျအခုတို့ကိုမြှုပ်ဆွဲပြီးမြောက်ပေးထားပါတယ်နောက်တစ်ခေါက် live တွေကြားလို့ရှိရင်ပေါင်းနေရကောင်ဝင်လေးတွေထုတ်ပေးပါမယ်နော်
看我要家里我路亚了，我看我谁问啥我路亚了，姑爷挖到那不麻烦目的耶。看我为不要挨那带烟缸呢。一岁月确实也没路。有钱没米的不都老么来过哎？这你得看面啊，啥的。这你得看面啊，面么给不吃的妈妈也。有钱面没说有吃，一见没见是就买新，拉比拉比。我那我不好买的，身边的哈里比亚比巴拉，我比亚比亚嘛不。我上午来没养马乌。我老娘嘞！都要地呢，那他妈公文上没写。地啊，七步的是吧？我地乌。我得看那公文没啦，没写乌耶的。就是呢，拿来看公文两笔啦，那公文啦没的。哎呀，别包嘛，别包。我包，这要多多的哩，恁娘舅。国家哟，恁娘，恁娘啊。丢个屁呢嘛，这妈不会抽一来啦。妈，那点 plus 打卡查呢，抽了。哎，不会呢，家伙嘞，没嘛的要嘞，现在几几年没嘛了，没有。把拉到那呢，故意的。来的，打工铺啥嘞？估计我比伊那打富的钱吧嘞。我查嘞，帮不了伢嘞，帮钱了，你也可能在底下写写文件题呀吧没？人力在里看，好不得？人力在里看，你在顶啊在吧？那是你爸爸没信，那是你爸爸没信。第二里在超市啦，是吧？好不要啊嘞！第二里在超，帮第二里在超市。你那帮车第二伢子，你那帮车第二伢子吧，麻烦行。你下不背吧嘞？哎，没帮，不啦，我也不嘞。你下不背吧？行，你是谁？你哪来的？不叫不叫，看看。空哦，空账吗？阿比宝，姑爷，比宝，姑爷，记住咪阿的话嘞，来上背的，故意叫你妈妈出面。那上皮吧没到，就那我叫人到干上面泡皮嘛皮吧嘞，看那 delivery free 呢，太皮嘛吧呐。过他哩，拉哩拉哩，像那给你两个耶，过年哎你要皮面路耶，鸡肉面一点嘛嘞，老南 cherry 乌，可容易几片修嘞，吃些阿里妈妈素没皮一，那拉嘞你嘛嘞吃来打嘞，你要弄鸡肉面一点嘛嘞，看那鸡肉面一点嘛嘞，喏 ，OK OK， 哎到啥样嘛啦？伢们哩伢是给么得路，要么的嘛土方干我嘞。今天单拎的那里，哎，严老师看到得了了嘛？表皮大新路线哪来皮吧？心里顶不够了吧？给，哎呦，哦，都是些倒霉哟，都那边 F2， 啊，乖没？微风那是来的，什么什么？给什么？给不到 ？Oh no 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 no！哎呀，对对，苦瓜摊里不老嘞，苦瓜摊里，他当俺老娘还要吧行，他当俺老娘还要吧，他拆迁又没，他拆迁的拆迁的。我不管了，高兴嘛。哈哈哈哈哈。我人家那天不高兴，叫你录的。哈哈哈哈哈。你看懂，他拆迁的拆迁，朝天又没收入行，他拆当当当里要回家吧没，他拆迁又没，啊，我他拆迁里那边都养不吧没，然后谁来录进来，谁来来养吧没。แต่เทเดย์ยูเมสโซลูชันเนาะแต่ตั้งงานเราเนี่ยง่ายว่ะคู่กับทางฮาลีชิ้นลิซเซ่ลิคาลิซเซ่จริงง่ายเสียทีเดียวไปสิก็เนี่ยแบบ F2 รูปเดียวไปบ้า EVCD EF เนี่ย F2 รูปเดียวไปบ้าขังซีจูลีบ้าบ้าบ้าไหมก็เนี่ยแบบ F2 บ้าก็เนี่ยแบบ F2 บ้าจะพายังไงก็เนี่ยแบบ F2 เลยมั้งก็เนี่ยแบบ F2 เลยมั้งตั้งนัดเท่าเลยอะวะมัสโนเลยละกาเลยอะตั้งนัดเท่าเลยอะวะเท่าเท่าละฮะล่ะเท่าเท่าใช่ไหมพี่เดี๋ยวละมัสุงเงี้ยพี่เดี๋ยวดีนี่ตั้งเลยเลยมั้งก็เนี่ยแบบ F2 ตั้งงานเราไงเลยมั้งใช่ไหมพี่ว่ากูเดียวจะมาอุบีอะกระทุ่มมาเลยใช่ไหมพี่สาหร่ายแบบนี้มุ้งด้วยถ้าก็เนี่ยแบบ F2 อันเนี้ยตั้งงานเราไงอะก็เนี่ยแบบ F2 อันเนี้ยตั้งงานเราไงอ่ะตรงนี้เลยพี่อาบีแม่น้อพี่โลชีเลยก็เนี่ยแบบ F2 อันยูตั้งงานเราไงอ่ะก็เนี่ยแบบ F2 อันยูตั้งงานเราไงอ่ะแล้วมางาเส้นนั้นแล้วมาว่าเชียร์เลยเนี่ยพูนยูงาเส้นเชียร์งาเส้นนั้นแล้วมาว่าถ้าเรียกก็เนี่ยแบบ F2 อับผิวบ้าอะไรด่าที่เส้นเลยก็เนี่ยแบบ F2 อับผิวบ้ากูจ้าเลยเมียนู้นเนี่ยจะมาปูชอเลยเมียนู้นเราไม่มีอยู่เลยเปลี่ยนเลยเปลี่ยนเลยเปลี่ยนเลยก็เนี่ยแบบ F2 อัตตาก็เนี่ยแบบ F2 อัตตาตาง่าเราง่ายอ่ะอีเนี่ยแบบตาลีชีฟงชีฟงอัตูตาลีป่ะก็เนี่ยแบบ F2 อัตตาตาง่าเราง่ายอ่ะว่าสิที่รู้หรือเปล่าเก๋อาจจะเข้าเราทับยาวไปบ้างไหม
ရင်44ခါ40တင်50ထိရပါမယ်ရင်44ခါ40တင်50ထိရပါမယ်ပေါင်ချိန်ဘယ်လောက်တော်လဲဆိုတော့ပေါင်ချိန်180 180ဝန်းကျင်ထိတော်ပါတယ်မျိုးတော့အရင်5ပင်ကပေါင်ချိန်150ဝတ်ထားပါဒီမှာပါရှင်သူကခွဲတော့ခွဲထားပေးတယ်ဒူးအောင်နားလေးကနေခွဲထားပေးပါတယ်အင်းကြီးကောင်ဝဲအရှင်က52လမ်းမှရှိပါတယ်ရှင်၃နံပါတ် F2 ပါလက်စကားလေးလက်စကားတော့ရှိဘူးเนาะအရှင်နဲ့အတူနဲ့ပဲရှိမှာเนาะကုန်းလက်စကားတော့မရှိဘူးရှင်အညီလက်ရှင်နဲ့လက်တုံနဲ့ပဲရှိမှာပေါ့နော်ဒီဟာလေးရှိပါမယ်နော်ဟမ်ဦးနံပါတ် F2 6ထည့်ယူမယ်ဆိုလို့ရှိရင်တောင်းတဲ့ကိုတွဲကိုတောင်း2000ပေါင်ဘလောက်နေစတော့လဲဆိုတော့135ပေါင်လောက်ကမှစပြီးတော်လောက်မယ်ထင်တယ်ရှင်130 135လောက်ကမှစပြီးတော်ပါမယ်ရှင်ဒါ free size လေးဆိုတော့လေတထဲကို6ထည့်ယူမယ်ဆိုလို့ရှိရင်တထဲကို12400တထဲချင်းယူမယ်ဆိုလို့ရှိရင်15500ပါရှင်ဒီမှာပါ15500ပါ F2 မောက်ဝယ်ယူမယ်เนาะဟုတ်ကဲ့ F2 လေးကိုဒါလေးအသားဒါလေးကအသားပါ F2 အသား15500 F2 အဖြူ15500 F2 အဖြူ15500 F2 အညို15500နောက်တစ်ချက်ကြည့်ပါF2 ရောက်ရပါတယ်။ကဲဒါထားခဲ့လိုက်တော့ F2 အနက် 15500 F2 အနက် 15500 F2 လိမ်မော 15500 F2 မောင်းဝတ်ယူရဲဦးလေးဟုတ်ခဲ့ပါရှင်။ F2 6ထည့်တဲ့တွေယူတဲ့စနိုလေးမစနိုလေးရရတယ်နော်။မတနာထုံလို့ရန်ကောက်ကျေးဇူးပါရင်44ထိရပါတယ်ရှင်။ F2 6ထည့်တဲ့တွေယူတဲ့ဟုတ်ခဲ့ပါမစနိုလေးပေါင်120လောက်ဝိုးလေးရမယ်ခေါင်လေးဒီတစ်ခေါက်မပါသေးဘူးရှင်နောက်တစ်ခေါက်ကြလို့ရှင်တော့ site သေးလေးညတို့ပြပေးမယ်နော်ကြည်တော်တက်ကအညူယူမယ် e-pass နဲ့ယူမယ် F2 လို့ပြောပေးနော်ယူမယ့်စာလေးကိုလေကုန်းနံပါတ် ABCDEF ရဲ့ F2 လို့ပြောပေးပါနော် ABCDEF ရဲ့ F2 လို့ပြောပေးပါရှင်ညတို့အထည်ထောက်ထပ်ပြီးတော့မှလေအများကြီးပြမှာဆိုတဲ့အခါကျတော့လေ FO ကုန်းနံပါတ်အယောင်လေးနဲ့ပြောပေးပါနော်အခုဒါ F2 ပါတခြားနောက်ထပ်နံပါတ်လေးလည်းလာအောင်ပါဆိုလေခေါင်းဝင်လေးကအရင်များတဲ့အတွက်ကြောင့်မလို့ကုန်းနံပါတ်လေးနဲ့ပြောပေးနော်အယောင်လေးတွေကကြာမတိမ်မရင်းလေးမို့လို့ပါရှင်မူဆယ်အယောင်ငွေချေရမလားမရသေးပါဘူးရှင်မူဆယ်အယောင်ငွေချေမရသေးပါဘူးရှင်စကရင်ရှော့ရိုက်ပြီးတော့မထရားလေးနားနေကြီးတော့တက်ရေဟောလေးမျက်နှာတို့ခုထားတာဟာလေးဆိုလို့ရှိရင်စကရင်ရှော့လေးရိုက်ပြီးချက်ပေါက်လာပေးဒါမှမဟုတ်လို့ရှိရင် F2 လို့ပြောပေးနော် F2 အသားယူအော်ကြီးတော့တက်ဟုတ်ကဲ့ပါ F2 အညိုယူကြီးတော့တက်ကလေဤတက်ကအနေယူ F2 လို့ပြောပေးနော်တဲ့နော်ကျေးဇူးပါရှင်မဆုခုတ်ထားတဲ့အယောင်လေးအတူရှိလားတဲ့ဒီအယောင်လေးကတော့အတူမရှိဘူးရှင်ဒါလေးကတော့ဒီအရှိပဲရှိမယ်ရှင်နော်ကဲဟုတ်ကဲ့ပါအဲ့တော့ငငယ်နေနေဆက်ပြပေးပါငငယ်ငငယ်မဟုတ်ဘူးနဲ့ဘန်းခံအောင်ပါကောမွန်နော်ခုနှလုံးဘလို့ပေါ်ရုံးလာလဲဆိုတာမူးနေငငယ်နေမလာနဲ့ငါ live ကြီးပြတ်သွားအောင်မယ်နင်းပေါက်စီတွေတွေ့ပြီးတော့ပေါက်စီကမိကျွမ်းပေါက်စီလေဖြူလည်းမဖြူဘာကြီးတယ်ဝတ်လို့ရတာလဲတိတ်တိတ်ကပိန်နေဆိုလို့ရှိရင်တော့ဝတ်မယ်ဆိုလို့ရတယ်ပိန်နေပိန်နေသူဆိုရင်တော့ရမယ်ခင်ဗျမသိသိအကောက်ပိုင်းရှင်ခင်ဗျနော်မေပလဲကျေးဇူးများတဲ့မှာလည်းပုံစံမတူ6ထည့်ယူရင်6ထည့်စီရလားတဲ့မရအောင်ရှင်မရပါဘူးခင်ဗျအဲ့ဒါတော့မရပါဘူးမမေပလဲအကောက်ပိုင်းရှင်ခင်ဗျမဆုဝတ်ထားတာလေးယူမဲခိုင်းယူမဲညီကိုမောင်မတွေကလေ F2 အစိမ့်လို့ရေးပေးပါကုန်းနံပါတ်ကိုပြောမှအဆင်ပြေမှာမလို့ပါခင်ဗျကျွန်တော်တို့ရောင်းပေးမဲ့အားတွေကအများကြီးပဲဆိုတဲ့အခါကျတော့လေနော်အဲ့ဒါကြောင့်မှ F2 အနက်ယူမယ်နော်အဲ့လိုမျိုးတွေရေးပေးပါခင်ဗျနော်တနခမင်္ဂလာပါကိုကျော်နဲ့အမရောင်းကောင်းပါစေနော်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကအရန်ကိုတင်ပါတယ်ကျွန်တော် local made ဂါဝင်လေးတွေဆိုပေမဲ့လည်းနော်အရန်ကိုဂါပြီးတော့မှဝင်ရမယ့်အခြေအနေမျိုးလေးတွေနဲ့ဆိုတော့အရန်မိုက်ပါတယ်နော်တဝဲလိုလဲပြောပြပေးပါဦးနဲ့ဆောင်ပါဆောင်ပါတဝဲလိုပြောလိုက်ပြီနော်ဆောင်ပါဆောင်ပါချစ်တဲ့နေအောင်လုံးတော့အောင်ပြည့်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ်ဒီဘက်ကစုကလိုပဲကိုကြည့်နေကြညီကိုမောင်တို့မတွေရောကျွန်တော်ကြော်ကြော်ရဲ့ page ကိုကြည့်နေကြညီကိုမောင်တို့မတွေကျေးဇူးအများကြီးတင်ပါတယ်ဤတက်က F2 Anet you may okay thank you ဒါကတော့ဒါကုန်းနံပါတ်ဘယ်လောက်လဲ F3 ခဏနေမဲပေးပေးကတမျိုးတစ်ထည်နဲ့6ထည်ယူရင်ရောလကားစေးထားပေးလားအဲ့လိုတော့မရဘူးခင်ဗျမျိုးတူတာကိုယူမှလကားစေးရမယ်မျိုးမတူတာ6ထည်ဆိုရင်တော့ကျွန်တော်လက်လီစေးပဲရမှာဖြစ်ပါတယ်ခင်ဗျနော် F2 အယောင်လေးပြပေးပါခိုင်းစစင်အသင်းဟုတ်ကဲ့ပါအဲ့တော့ခုနကတော့ပြပေးသွားပြီဒါပါလဲ F3အခုပြနေတာတော့ F3 ဖြစ်ပါတယ်ခင်ဗျအခုပြိသက်တွေအကုန်လုံးပဲ52လောက်ရှိလောက်ဖြစ်တယ်ကျွန်တော်တို့အခုပြိသက်တွေအားလုံးပဲဒီစင်မြင့်ထက်မှာပေါ့နော်အခုရောက်ရှိနေတာကတော့ကျွန်တော်တို့ African Tournament ကြီးတွေကနေပြီးတော့မှခေါ်လာတဲ့ဒါက
လူရိုင်းမလေးဖြစ်ပါတယ်ခင်ဗျာသူကတော့ငွေကလေးကနေခယူသင်းနေပေါက်နေခါလူရိုင်းနေအမဲတွေကြားထဲမှာအဖြူဖြစ်နေတာပါဒါရှားပါတတော်ဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကြီးနဲ့ခယူသင်းပေါက်တယ်ဖြစ်ရတယ်ရှားပါတတော်လေးဖြစ်ပါတယ်ခင်ဗျာနော်တခါချင်းရင်ကျွန်တော်တို့တထောင်ပေးရမှာဖြစ်ပါတယ်အဲ့တော့အယောက်800လုံးတယောက်တထောင်စီကျွန်တော်ကေပြီးတော့လွှတ်ပေးပါလို့အူအူလေး F2 အစင်းယူထိုင်းပို့လာမဆူထိုင်းပို့ပါတယ်နော်ကိုဝင်ဆောင်ပေါင်150ဆိုဝေးလို့ရပါတယ်ခင်ဗျကိုဝင်ဆောင်ပေါင်150လို့ဝေးလို့ရပါတယ်ဆုမြတ်တို့ကပြနေတော့ F3 ဖြစ်ပါတယ်ခင်ဗျညတော့ကလေပေါင်150အရက်5ပြီ5အဲ့ဒါကိုအင်ဂျီယာဒီလိုမျိုးပေါ့ဒီလိုမျိုးလေးရှိရခါစူဇန်ထိုက်က F2 အစိမ်းနဲ့ Supreme ဘောက dress လေးရောက်လာပြီအရန်လှပါတယ်ဟိုနေ့က live ကယူတဲ့ခါကိုဒီနေ့ပဲရောက်ပါတယ်ရွှေရိုးအရန်လှပါတယ်တဲ့ကိုပါရှင်ကိုကျော်ကဘာလွယ်ထားလဲကျွန်တော်တို့လမ်းလုတ်သားတွေဝတ်တဲ့ကျိုးကိုကျွန်တော်လွယ်ထားတာဖြစ်ပါတယ်ခင်ဗျနော်ကဲဟုတ်ပြီဗျအဆက်ပြီးတော့ဆုမြတ်တို့ရောင်းပေးပါဒါလေးကအောက်ကခါဝန်ဒီဇိုင်းလေးကဒီလိုလေးပါလိုလေးပါရှင်44ခါ40တင်90ထိရမယ်အရှေ့က50ပါရှင်လက်မအရှေ့ကလက်မ50ပါရှင်ဘက်ကဒီဇိုင်းလေးကဒီလိုအတွန့်လေးမှာဗျောင်လေးနဲ့တွဲပြီးလုပ်ထားပေးရအပြာဒါလေးကမိုးပြာလေးပေါ့နော်ဒါလေးကတော့မိုးပြာလေးပါကုတ်နံပါတ် F3 16500ပါ6ထည့်တစ်စီးယူမယ်ဆိုတစ်ထည့်ကို13500တန်းနဲ့ရပါမယ် F2 အစိမ်ဟုတ်ကဲ့ပါရှင်မဆူဇန်ထိုက်ရပါတယ်နော်ကဲဒါလေးက F3 အနက်16500 F3 အနက်16500ဒီဘက်မှာကြိုးချီလေးပါမယ်လူရှုံဟွာလေးနဲ့ဒီဇိုင်းလေးအပါလဲအတွန့်လေးနဲ့ဒီလိုလေးပါ F3 အနက်16500 F3 ပန်းရောင်ငပိအော်ငပိတိုင်းငပိအော်မပန်းရောင်ပါနေလို့ Okay F3 ငပိပန်းငပိလို့ပြောပေးပါနော်ဒါလေးက F3 ပန်းငပိ16500F3 bank ပြီးတော့16500ဘာမှမပြောစီလန်းလိုက်တာငါနေရရေးတယ်ငါမူးရတာတဲ့ F3 အဖြူ16500လို့နေမလွယ်ထားတာပါမိတ်ဆက်တာလားရှင်နို့နှစ်လားငါဖြူစုဖြူလိုက်အဲ့ဒါ3000 9000 no net တော့ဘာလို့ရလဲပြောပြလိုက်အောင်အဲ့ဒါဝတ်ရှင်ဝတ်လို့ရပါတယ်ရှင်ဝါသနာပိုင်ဝတ်လို့ရပါတယ်ငငယ်တို့ဆိုဝါသနာပါတော့ဝတ်တယ်လေအဲ့တော့ကိုတို့မှာတော့ကိုတို့တွေလည်းလိုချင်ယူလို့ရပါတယ်ရှင် F3 F3 ယူတစည်းယူတဲ့အောင်နိုင်အောင်နိုင်ကဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီလိုလေးပါရှင် F2 ရောင်လေးပြပဲ F2 လေးကရှေ့မှာပြပြီးသွားရင်တော့မမနော်ချက်ပေါက်လေးကိုလာပေးပါရှင် F3 ရဲ့ရောင်လေးပြပေးပါမယ်နော်ဒါမင်းမောင်ကျေးဇူးများဒါလေးက F3 16500ပါဒါမင်းမောင်ကျေးဇူးများတင်ပါလို့ပြောပေးပါလာမင်းမောင်ကျေးဇူးများတင်ပါရှင်ပါဦးလဲဟုတ်တကယ်ကြီးဘာပြောလိုက်လို့လဲလို့ပြောအများရောက်ပါမယ်ဩ PS နဲ့ပြပါစီရှင်ကိုလာမင်းမောင် PS နဲ့ပြပါစီရှင် F3 အဖြူ16500 F3 ပန်းရောင် 16500 F2 ကအဖြူလေးပေါ်မရဘူးလားဟုတ်ခံလေးရရတယ်အခုလေအဖြူနဲ့လေမောင်းနဲ့ရတယ်။ F2 ပါလား။ဟုတ်တယ်။ F2 မှာအဖြူပါလို့လား။အဖြူဆိုတာမျက်နှာဝတ်လိုက်ရအောင်လို့ပြောတာ။အစိမ်း။အော်။အဖြူကတော့အစိမ်းပါ။မိုက်လိုက်ဆိုရအောင်လို့။အော်။အဲ့တော့ပြတော့။ရှားလိုက်တယ်နော်။ကောင်းခန့်လင်းရှင်။ကောင်းခန့်လင်းရတယ်နော်။ဒီမှာမျက်နှာခုပြနေဟာအထက်အများကြီးဆိုတော့ရတယ်။နောက်နောက်မှထပ်လာမယ့်ဟာကြီးကတော့မှ comment ထဲမှာရတဲ့သူနဲ့နာမည်နဲ့တခါတည်းအိုးဦးသူယူတွဲပြီးអော်ပြီးမှာမှာเนาะ screen shot ရိုက်ပြီး messenger လေးလာခဲ့ပြီเนาะဒါလေးက F3 16500 F3 16500 F3 အဝါ16500 F3 အဝါ16500အတူတွေပါမယ်အတူဆိုလိုမျိုးဒူဖုန်းအတူလေးတွေပါမယ်เนาะပြီးပြပေးမယ်เนาะဒါလေး F3 အဝါ16500ခဏတောင်ဟုတ်ပဲပေးလိုက်မယ် sorry sorry ပါဟဲ့ငါလစ်နေလို့ပါ F3 အဝါခုနတိုင်းနေတော့အကောင်လှုပ်လိုက်တော့လူကနည်းနည်းလေးလှုပ်တာနဲ့ခေါင်းကဒီလိုရေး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 အဲ့လိုဖြစ်နေ F3 အပြာ16500 F3 ပန်းရောင် 16500 ထိုင်းပို့ပေးပါတယ်ရှင် F3 အဖြူ 16500 F3 ဖြူ 16500 နွန်းနွန်းမင်္ဂလာပါရှင်ခွန်မမောင်ကကိုကြောကြောကိုပြခိုင်းနေသူ့ပဲကြည့်မယ်အမားလည်းသူ့ကိုကြည့်သူ့ကိုဒီကမငားထောင်မြင်လို့ပဲငားထားမြင်လို့ page ကမရတဲ့ခါကြာမြင်တော့သူ့ page နဲ့ယူပြီးတော့မှအလုပ်တွေလုပ်နေတာပေါ့နော်အမားလည်းဆွဲသားအတူကားလေးဝတ်ပြပြီလားမဝတ်ပြသေးဘူးဤပြည့်ပြီးဝတ်ပြမယ်နော် F3 pen maker 16500 F3 pen maker 16500 F3 အနက် 16500 ပါရှင် F3 အနက် 16500 ပါရှင်ဘေးလာပါလား
ลามาล่ะคนหน้าต้องถ่ายเนี่ยเราดีหน้ามาไว้คงจะล้มอยู่ที่ถ่ายได้โอ้เดี๋ยวมาสาบู่อ่ะมาเถอะเอ้ยဟုတ်ပါပြီဗျာ F3 เนี่ยอยู่อ่ะมาซวยตาดูกาลิเว็บပြပါလားပြပါပါပြပြပါပြပြပါမယ်ခင်ဗျာเนาะကြည့်ကြပါခင်ဗျာဝယ်ကြပါခင်ဗျာတော်อีအောင်မင်္ဂလာပါမင်္ဂလာပါဆွေမြနှုတ်ကတော့တစုံပြီးတစုံတစ်ခုပြီးတစ်ခုကိုဝက်ပြသွားมาပဲဖြစ်ပါတယ်ယင်42ရပါတယ်ခင်ဗျာ MJ Rosie Momo တင်းကြီးယတနာနန်းထိုင်ဆိုင်လိုချင်တဲ့ညီမလေးလိုချင်အားပေးအရန်တန်တယ်အရန်မိုက်တယ်ညီမလေးတို့မလေးရှားတို့ဘာလို့မှဆိုရင်အကုန်လုံးเนาะကြံရောင်းလို့လည်းရတယ်ကိုဝက်မယ်ဆိုရင်လည်းတန်တယ်ရှယ်ပဲเนาะဟုတ်ကဲ့ပါခင်ဗျာเนาะကျမရဲ့ you site ပါเนาะတဲ့မမဆူတဲ့နွေနွေအကောက်ပိုင်ရှင်ကကျေးဇူးပါခင်ဗျာကျေးဇူးပါခင်ဗျာတန်းစင်ဝင် hello တဲ့ဆုမြတ်လေးတဲ့ hello ပါ hello ပါเนาะကျွန်တော်ကတော့ဒါဆုမြတ်နိုးအဲဒီမှာအင်ကြီးကာဝန်လေးလဲနေတဲ့အချိန်မှာရှေ့ဝင်ထွက်ပြီးတော့မှဝင်ထွက်ပြီးတော့မှပြောပြပေးနေတဲ့အဲကိုကြိုကြီးဖြစ်ပါတယ်ခင်ဗျာအမအမှားတာရလားဒေါ်တန်နာအမအမှားတာရလားတဲ့အကုံရတယ်နော်ခင်ဗျာအကုံရတယ် तू ကကုံသွားတယ်ဆိုတာမရှိပါဘူးဘာလို့လဲဆိုတော့စက်ယုံဓာတ်ရိုက်မလို့ဆိုတာတော့ရှိပါတယ်ဘလို့ကုံသွားတာမရှိဘူးဟုတ်လေထက်ပြီးတော့ချုပ်ပေါ့ကဲပိတ်စာမရှိတော့ရင်ရောပိတ်စာမရှိရင်တော့ထိဝါနေပြန်သွားတော့တခါတည်းဆွဲသားအတူလေးပြပြပါကိုကြီးကျော်အင်ဒရီနိုဖူးလို့လိုချင်လိုက်တာအားပေးပါဦးခင်ဗျာငယ်ကူဆိုရင်ဆုမြတ်နော်ဆုမြတ်နော်ဘူးလို့ဒီဟာကိုင်ထားတော့ဒီကောင်ကလှုပ်နေခြေတော်တော့ပတ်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 တကယ်ချင်းမင်းကဒီပုံစံဟာဟိုလေကိုရုပ်ရှင်ရင်ထဲကစတိုင်ဖြစ်နေပြီလုံးဟောင်းဒီစတိုင်ကလေ user plaza နဲ့ပစံတော်စီးတို့ဘာလို့မှည7နာရီလောက်ဆိုဒါမြင်ရမြောက်ကလာမှာတော့မြင်ရမယ်လို့ဘုရားနာပါနော်အကုတ်ကိုမြင်မှုတယ်ပြောဝဲမြောက်ပြောဝဲမြောက်အိမ်ရောက်ငွေချေရလားတဲ့ပြောဝဲမြောက်ပန်းချောင်းမရတော့ခင်ဗျပျော်ဝယ်တော့မရအောင်ခင်ဗျတော့ရတဲ့နေရာရတယ်မရတဲ့နေရာမရအောင်ခင်ဗျာနော်အမြဲအားပေးနေရပါတယ်ရန်ကုန်ကပါတဲ့ကိုမျိုးနဲ့ကျေးဇူးအများကြီးတင်ပါတယ်ကဲလာပါပြီလာပါလေနော်ခုနကမျိုးနဲ့ရတဲ့တို့လေးတို့လေးတို့လေးမာဒူဖုံးလေးပါအဲ့ဒီဒူဖုံးလက်ရှည်လေးပါရှင်လက်ရှည်လက်နာအတွန့်လေးနဲ့ပါအကားလေးနဲ့ပါကုန်းနဲ့ပဲဂျီဝင်းကုန်းနဲ့ပဲဂျီဝင်းဂျီဘုံတော့မဟုတ်ဘူးပေါ့နော်ဂျီဘုံတော့ငငယ်ပါအခုဒီအင်းကြီးလေးကတော့ကုန်းနဲ့ပဲဂျီဝင်းပါဂျီဝင်းက6ထည်တစ်စီးယူမယ်ဆိုလို့ရှိရင်တထည်တော့1800တထည်တည်းယူမယ်ဆိုတော့1000ခွဲပါဘာရောက်လဲ9000မိုင်9ထည်တစ်စီးပါရှင်9ထည်တစ်စီးတထည်ဟို1000ခွဲပါ9ထည်လုံးယူမယ်ဆိုလို့ရှိရင်1800နဲ့ရပါမယ်ဒါလေးကလိန်မော်ပါဒါလေးကလိန်မော်ပါရှင်1000ခွဲပါဒါလေးကအနီးနီးညိုအမညိုလေမေးမေးစင်ဟဟလာမေးစင်ဘာကြီးလဲမေးစင်ဒူရီလာတူတူတူလဲတူနာမတူလဲငင်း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 ကလာဘရိုင်အခုထားရဟာလေးရပါမယ်နော်ကုန်းနယ်ပဲ G1 1000ခွဲလို့ပြောပေးပါကုန်းနယ်ပဲ G1 လိမ်မော်ကုန်းနယ်ပဲ G1 လိမ်မော်ကုန်းနယ်ပဲ G1 အနီးဘာဖြစ်မသိတော့ဘူးငါဒီနေ့တော့စင်ပြေဟာတာပြောတော့ဖျက်ရောင်းတော့ကိုယ်နာမည်အနီးတထောင်ခွဲကိုယ်နာမည်ဂျီဝဲအနီးတထောင်ခွဲကိုယ်နာမည်ဂျီဝဲအနီးတထောင်ခွဲကိုယ်နာမည်ဂျီဝဲနက်ပြာတထောင်ခွဲကိုယ်နာမည်ဂျီဝဲနက်ပြာတထောင်ခွဲအရှေ့က40တက်လက်မှပါရှင်အရှေ့က6ချပြလိုက်ပြလိုက်တော့ဒီမှာပါဒူဖုံးလေးပါရှင်အရှေ့41ပါကုန်းနယ်ပဲ G1 1000ခွဲခရင်ခါလေးချစ်စရာလေးကုန်းနယ်ပဲ G1 1000ခွဲခရင်ရေ44ခါ40တင်50ရှိရမယ့်ခါဝင်လေးတွေပါနော် free site လေးတွေပါ